အရင်ကဝန်နေနေပါတယ်။ဟာကိုကကျတော့ဒီမှာပြန်ခင်မှာပေါ့နော်။တေချာစိတ်နဲ့ပတ်သက်တာကိုတေချာတင်ပေးထားပါတယ်။ဘာလို့လဲဆိုတော့ပြန်တဲ့ခါကျလို့မပါတာရှိရပါတာရှိအဲ့ကြရင်ပါသွားလို့ရှိရင်အရင်ဟဲငါပါတယ်ဆိုပြီးဖြစ်နေပေါ့နော်။မပါသွားတဲ့ခါကျရင် depression ဖြစ်ပြီးစိတ်တက်ကြတာပဲရှိတတ်တဲ့ခါကျတော့တေချာသူပြောပြထားပါတယ်။အထက်မှာပြသွားတော့တိုင်းလိုင်းကျတော့အကောင်းဆုံးဖြစ်အောင်တော့လုပ်ပြခဲ့တာပဲ။ဒါကရွေးရထိုင်မှုအများကြီးမူတည်ပါတယ်။ဟုတ်။အထက်မှာပြန်တော့တိုင်းလိုင်းကကျတော့ညီမတရုတ်ဆောင်ပိုင်းကိုလုပ်ပြခဲ့တာပေါ့နော်။ဟုတ်။အဆင်ပြေပါတယ်တော်တော်အဆင်ပြေပါတယ်အကောင်းဆုံးစူးစမ်းခဲ့ပြီမြန်မာရလက်လွဲချော်သွားတဲ့အခါမှာကြတော့လေဒါကကံတရားပေါ်မှာလည်းအများကြီးမှုတည်ရပြီးတော့ရွေးချယ်တဲ့အချိန်မှာအများကြီးမှုတည်ရအဲ့တော့မပါတဲ့တကြောင်မလို့ကိုကဒီချက်ပို့ပြီးအများကြီးစူးစမ်းအားထုတ်ရမယ်လို့တော့တွေးမိသွားပါတယ်ဟုတ်အဲ့ဒါပြိုင်တာကကြတော့ပေါ့ညီမကတစ်ခါမှအဲ့လိုမပြိုင်ဘူးဒါပထမအောင်ဆုံးပြိုင်တာပြိုင်တော့အမျိုးပြိုင်တာအရင်တိတ်စိတ်မဝင်စားပြိုင်တာပေါ့နော်ဒါပေမဲ့ဒီဟာကကြတော့ဝါသနာပါတာကြီးစိတ်ဝင်စားပြိုင်ဖြစ်တာတခြားဟိုက်တော့ဘလို့ဖြစ်လာမလဲဆိုမပြောတတ်သေးပါဘူးစိတ်နဲ့အများကြီးမူတည်ပါတယ်ဟုတ်အဆင်ပြေပါတယ်အရင်တော့ကနုပညာရှင်နဲ့ပတ်သက်တဲ့ဟာတွေကိုပေါ့နော်ညီမလေးရောမောင်လေးတို့ကိုတော့ထဲကြရတဲ့အကြောင်းမလို့လဲဒါလည်းအကောင်းပါတယ်ဒါကအနုပညာနဲ့ပတ်သက်ပြီးတို့ဒီချက်ပို့ပြီးလို့နိုင်သွားတာပေါ့အတကူခါကြတော့လည်းပြင်သူဝင်ရောက်ရှိမဲ့အခါမှာအပြင်သူအတွက်ကိုပဲတေချာဦးစားပေးရွေးဖြစ်တဲ့အတွက်ကြောင့်မလို့လဲကောင်းပါတယ်အပြင်သူအနုပညာဝါသနာပါတဲ့ဝါသနာရှင်လေးတွေကြတော့ဒီဟာကတို့အတွက်ရန်ကိုကောင်းတဲ့ chance တစ်ခုဖြစ်သွားတာဆိုတော့အဆင်ပြေပါတယ်ဟုတ်ဒီချက်မပါပဲမဲ့ပြင်မှာတော့ညီမတပ်မဟင်းဆရာတွေရှိရဲ့ MTV ရှိရဲ့အဲရုပ်ရှင်ရိုက်ဖို့အတွက်စဉ်းစားထားတယ်ရှိပါတယ်ဟုတ်အဲ့ဒါသူနဲ့တိုက်မြင်ထားတာတော့ရှိပါတယ်ဘယ်လိုတိုင်းနေနေပြီး chocolate ကြွေးမထင်နဲ့စားဖို့လည်းမမြင်ပါဘူးဘာလို့လဲဆိုတော့အဲ့လိုလေလလိုက်ပို့ပေးလို့ရှိရောလေအဲ့တော့တနာပါရဲ့အရန်အရန်တနာဖို့ကောင်းပါရဲ့လို့အဖေပေါ့အကိုကြောင့်တော့အမျက်နှာအရန်ပွင့်တယ်အကိုကချောကလက်တွေရောပန်းစီရောအများကြီးကပို့ပြရပါဘောနော်သူ့ fan တွေရဲ့အိမ်ကိုဆိုတော့သူ့ဟာလေးနှက်နိုင်စားတယ်အဆင်ပြေရတာတော်တော်အဆင်ပြေရဟောအမြဲတမ်းယူစားဖြစ်ပါသူစီကတခါစလေတော့အနိုင်ကျင့်မှာတခါကျရင်သူ့နိုင်ကျင့်တာပြန်ခံရပါတယ်ဟောလုံးတူတွဲလုံးတဲ့ခါကြလို့ရှင်ပေါ့နော်အကိုကအကြီးဆိုတော့လေတခါကြောက်တာတော့ရှိရပါချိန်တာတော့ရှိရအဲ့ခါကျရင်ရတယ်ကိစ္စမရှိဘူးဒါအလုပ်သဘောရအမှုလုပ်နေတာပဲအမေဘာလဲအမေကိုလုံးလုံးမှားမှာစုကန်းထိမှရောက်တယ်လေငယ်ဆိုတော့ငါ့ကိုဆိုရင်တော့ဒုက္ခဆိုပြီးတော့အဲ့အဲ့ခါကြလို့ရှင်တော့တော်အမေအလုံးနဲ့ပတ်သက်တာဆိုရင်တော့တခြားသင်မိပါတယ်ဟုတ်တရားကပြိုင်ပွဲတစ်ခုဆိုပေမဲ့ပေါ့နော်အများကြီးလဲစိတ်ထဲမှာထားလို့ရှင်အရင်ပြန်မှန်ပါတယ်ပါတာပါတာချက်ပြန်ရှင်ပြန်ချင်းနေတာအတိတ်ကဆိုတော့အလောက်ကြီးကြီးအများကြီးလဲစိတ်မညစ်ကြပါနဲ့လို့နောက်ထပ်လဲတခြားဟာတွေလဲပေါ့အနုပညာနဲ့ပတ်သက်တဲ့တခြားဟာတွေလဲလုပ်ဖို့ရှိပါတယ်အဲ့ကြရင်လဲဆက်ပြီးအားပေးကြပါလို့ဟုတ်